Hello, အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်တို့စီးတဲ့တင်မော်ကြီးတွားတဲ့လမ်းစဉ်တွေပို့တွေကိုဒီချက်တမှရိုက်ပြမှာဗျာကျွန်တော်တို့လမ်းစဉ်ဒါဆိုရင်ဒါရုရှားဒီတော့ဒါရေချောင်းနိုင်အခြေကြီးပဲဒါမြောက်ကိုရီးယားမှာအန်ကိုရီးယားဆိုမြောက်ကိုနော့ကိုရီးယားဆိုတာဒီမှာဆော့ကိုရီးယားအဲဒီမှာချိုင်းနာအခြေကြီးပဲအဲဒီမှာမြန်မာနိုင်ငံတွေပါမြန်မာနိုင်ငံဒီလိုဗီယက်နမ်လို့ပါလို့ရတယ်ဒီမှာထိုင်ဝမ်တက်လေးပဲရုပ်နိုင်ငံဖွဲ့ထိုင်မှာဒီအောက်မှာဆိုလို့ရှိရင်စင်ကာပူလို့အင်ဒိုနီးရှားလို့ရှိတယ်ကမ်ဘောဒီးယားထိုင်းလန်အဲဒီမှာစင်ကာပူတက်လေးမြင်ရတယ်ဟာအင်ဒိုနီးရှားချက်ပြောင်းတင်းမောလာတာမရှားနိုင်ငံဗီဒါပူအိုင်လာတာဒီနေချောင်းကြီးလာတာမြောက်ကိုရီးယားကိုဖျက်ပြီးရမှာတောင်ကိုရီးယားကိုဝိုက်လာတယ်တောင်ကိုရီးယားကျွန်းကိုဝိုက်လာတယ်လေးရကြတယ်ဗီဒါကနေဒီတန်ချင်ကိုရီးယားတန်ချင်ဖို့လာတာဒီရုရှားမှာဆိုလို့ရှိရင်တွားကုန်တင်တဲ့ပူကနာဟိုတာကရှိရဘူစတော့ခ်နေရှိရဗီလာဒီဘူစတော့ရှိရဗီဒါရှိရလေးပူရှိရဒီကိုရီးယားမှာဆိုလို့ရှင်အိုကီးဆိုရပို့မှာတစ်ခါလာလာပြီးတော့ဒီချက်ချင်းလုပ်တယ်အခုနောက်တစ်ခါဟန်တန်ချင်းဆိုမျိုးနဲ့ဆိုကိုရီးယားနိုင်ငံဆိုမျိုးနဲ့နီးနီးလေးပါဆိုတောင်ကိုရီးယားမျိုးတော့ဆိုဒုနိုင်ငံတော့များတော့ပြည့်သွားရောနိုင်ငံဒီနားမှာဆိုလို့ရှိရင်ကဖီဒီယန်ရှိမယ်ဘာယူကန်ရှိမယ်လန်ရှန်ရှိမယ်လန်ရှန်ပို့တွေဟိုတွားပို့တွားချရလို့ရှိရင်ဒီမှာရှန်ဟိုင်းရှန်ဟိုင်းရှန်ဟိုင်းဒီထဲနဲ့ဝင်သွားတာပဲနှစ်ရက်လောက်ဝင်ရတယ်ကြာကြီးရဲ့ဘိုက်လော်တွေလည်းအများကြီးတက်တက်လာတာတက်နှစ်ယောက်သုံးယောက်နဲ့ကြီးတော့ကြီးကြီးလေးချဲလိုက်အခြေကြီးရဲ့ဒါဆိုလို့ဒီနားမှာဆိုလို့ရှိရင်နန်ကျင်ပို့ရှိမယ်ပြန်ချမ်းစုရှိမယ်ချမ်းကြီးပို့သွားတယ်ပြီးရင်ထိုင်ဝမ်တပတ်ကန်ကူဒီယန်ပို့ကိုသွားတယ်မှာထိုင်ဝမ်ကူဒီယန်ပို့တပတ်သွားတပို့တစ်ခေါက်ကနေ3ခေါက်4ခေါက်ထိရောက်ပြီးတော့6လအတွင်းမှာရှိတယ်ဒီမှာဂျပန်နိုင်ငံတိုကျိုမြို့ကြားဦးမှာပါလူတိုင်းသိမှာပါယိုကိုဟာမာလို့နာယိုနာဂိုယာလို့နော်တော်တော်လေးဒီလိုင်းလာ